Dear priest, brothers, sisters, friends, what should I say during this Christian Mass and Feast of the Priests? Just two short points. One, Jesus was apolitical, non-politician, နိုင်ငံရေးလောကနိုင်ငံရေးနဲ့ကင်းရှင်းတယ် My kingdom is not of this world. St. John chapter 18 verse 36. ငါ၏နိုင်ငံသည်ဤလောကနှင့်မဆိုင်ဒီနိုင်ငံရေးနဲ့ဘာသာရေးနဲ့ဒီနှစ်ချက်နဲ့ပတ်သက်လာရင်လူတွေရဲ့စိတ်ထဲမှာယဟန်တန်ဃာတော်သူတော်စင် priest and religious တွေထဲမှာတော်တော်များများအငြင်းပွားဖြစ်နိုင်တယ်ယေရှုကိုယ်တိုင်ဘာသာရေးနဲ့ပတ်သက်လို့အငြင်းပွားဖြစ်ခဲ့တယ်ဒါပေမဲ့နိုင်ငံရေးဘက်မှာမပါဝင်ဘူးမပတ်သက်ခဲ့ဘူး Politics concern the affairs of the state ပါဝင်ပတ်သက်တဲ့အဖွဲ့အစည်းပါတီတွေဟာသူကပါဝင်ပြီးတဲ့နောက်ပြိုင်ဆိုင်ကြပြီးဆန့်ကျင်ကြတယ်အစိုးတရားဖြစ်စေဖို့အတွက်အာဏာယူကြတယ်ကိုယ်ပါတီရဲ့ policy မူဝါဒကိုအုပ်ချုပ်ရေးဘက်မှာလွှမ်းမိုးဖို့ရန်အတွက်အားစိုက်ကြတယ်ရောမလူမျိုးတွေတခေစုကိုနိုင်ငံရေးဘက်မှာချိန်ချောက်တဲ့ political threat ဆိုပြီးတဲ့နောက်အထင်မှားပေမဲ့တခင်ဟာနိုင်ငံရေးနဲ့ကင်းတယ်ဝိညာဉ်ရေးဘာသာရေးကောင်းတဲ့သတင်းစားစကားမှာပဲအာယုံစိုက်ခဲ့တယ်ဒီမိုကရေစီပြည်သူတွေရွေးကောက်ထားတဲ့ကိုယ်စားလှယ်များပြည်သူရဲ့ဆန္ဒသဘောအရစီမင်းဥပဒေရှိသလို theocracy လို့ခေါ်တဲ့ဖျားစီကနေပြီးတော့တိုက်ရိုက်အခွင့်အာဏာရရှိတယ်ဆိုပြီးတဲ့နောက်ဘာသာရေးဥပဒေအရအုပ်ချုပ်တာလည်းပဲရှိတယ်ဥပမာဆိုလို့ရှိရင်အာဖဂန်နစ္စတန်တို့အီရန်တို့ဆောက်ဒီတို့ယီမင်တို့စသဖြင့်ဘာသာရေးယုံကြည်ချက်အယူအဆပေါ်မူတည်ပြီးတော့အုပ်ချုပ်ကြတယ်တကယ်အားဖြင့်ဆိုလို့ရှိရင်လွတ်လပ်ကိုးကွယ်မှုမရှိဘူးဒါကိုသတိထားတဲ့အတွက်စစ်မှန်တဲ့ဒီမိုကရေစီနိုင်ငံတွေမှာ state religion နိုင်ငံတော်ကိုးကွယ်တဲ့ဘာသာရေးလို့မထားဖို့ရန်အတွက်သတိထားတယ်လူတိုင်းဟာကိုယ့်သဘောအရလွတ်လွတ်လပ်လပ်နဲ့ကိုယ့်ဘာသာကိုယုံကြည်လိုက်နာရတယ်တခေစုကိုယ်တိုင်ဘုရားသခင်နာမနဲ့တိုင်းနိုင်ငံကိုအုပ်ချုပ်နိုင်တဲ့အခွင့်အရေးရှိတယ်ဒါပေမဲ့ပယ်လိုက်တယ်ညှင်းလိုက်တယ်တရားဒေသနာတော်မစခင်မှာမပြုခင်မှာသေကနာရထဲမှာနှဆိုးကလာပြီးတဲ့နောက်နှောက်ရှက်တယ်နိုင်ငံတော်ခေါင်းဆောင်ဖြစ်ဖို့ရန်အတွက်လာနှောက်ရှက်တယ်နော်ကျွန်တော်သိတဲ့အတိုင်းပဲမြင်မာတဲ့တောင်ထိပ်ပေါ်မှာခေါ်ဆောင်ပြီးတော့လောကရဲ့နိုင်ငံတွေစီးစိမ်တွေခမ်းနားတာတွေကိုပြပြီးတော့ဒါတွေကိုပေးမယ်နှဆိုးကိုဥချရှိခိုးရင်လောကရဲ့အကြီးဆုံး empire ကြီးကိုပေးမယ်လို့ပြောတယ်ဒီစကေဇူကညင်းပယ်ပြီးတော့ဘာပြောလဲ You shall worship the Lord your God and him alone you shall serve him See Matthew chapter 4, 8, 10
Roma Lumio Israel go think back Ochobime. Jesus showed no interest in gaining political power or influencing the affairs of state. Tainanga soya anine kaungi kaisa chanare kware. Tainanga soya anine pidune patte bare. Natkua kaungi nanganoha. When is net ye mama, Tawara Timia Yama. Boko to Unine, it is personal. Party ye ne soya ye ha. A miapi do net patte bidana. Be ubrego, like Nayam Lesura, Yuiche Gwemshim. Simie Dime Kozlemia, Yuiche Biloshi. Take the piece, Majai the piece. Dear way, Pibida now, Laina Jayare. Bagatiao, Gogo Mujaro, Lulate, time Bidima, is yours and yours alone to choose. Boko to Uzi ne Pate Bidana, Lulala ne Badao, Yuiche Nine. Faith is not imposed on by the state. Clergy, by and large, are not elected either. Masonine, amyada bodu, huni myadru, clerics no koreamya, yuiche tara mohobu. So, Nangayine badaya, kwecha muha, Nangano takuma, yeba de nisanipibare. The Kedu Gavaloka Jima Nitai the Din Don Singega Nepal Natao Jodwavi Jama Nangai Sanidi Empire being a Grisanidwe the Madasanidi no Pola Light Piakwe Dwala Net the Maima Judu Chungeare. The K Arthur democracy Chine America British Aru Doma Nangaye Atwene Amiene Amieve Piaunle Piaunle ni Zepide Nangano ye Ubri Constitution dialebe no Piaun like Pien Line Chikere Federalist Federal Wada Anti-federal wada, Sanjiye wada, no, party re, wada re, la lai, piao lai, chibime, the Kimpiaye, don't think jekaro, universal and eternal. Heaven and earth will pass away, but my words will by no means pass away. Matthew chapter 24, 35. The case where our mean jet, yeah, need you checker to be a political Nangayi Kinshine Sura. Your identity is not tied to any political party or system of government. You are a spiritual being, first and foremost, and thus unbound by polarizing distinction. Nachamu, coup ne patelu, sitane coup ne patelu. Kaun helu lebe me biobubu, makamu lo lebe me biosabu, because it is political. CDM loda, PDF de, NUG de, apere sagale te koma me biobubu, kaun helu lebe me biobu, makamu lo lebe me biobubu, because it is political.
not day 1 February လ1ရက်2021ကတရက်နေ့ကစပြီးတဲ့နောက်ညာဘုန်းတော်ကြီးတွေ religious တွေသာသနာအလံနဲ့သာသနာနာမည်နဲ့မထွက်ကြပါနဲ့လို့ပြောတယ်တခြားဘာသာလူတွေတခြားခရိယာတွေကိုယ့်ရဲ့အသင်းနာမည်နဲ့မထွက်ကြဘူးမထွက်ကြပါနဲ့ because it is political အများတော့သဘောမကျကြဘူးဘလူတွေပြန်အောင်ဆဲကြတယ်ဒါပေမဲ့ဒုက္ခရောက်နေတဲ့လူတွေကိုကူပါကျွေးပါ political လို့ပြောပေမဲ့တစ်ချက်တော့ရှိတယ်အကြမ်းဖက်တာတွေပြစ်ခတ်တာတွေတတ်တာတွေကိုမကြာခဏကျွန်တော်ပြောပါတယ်ဆန့်ကျင်ပါတယ်ဘုရားကျောင်းတွေဘုန်းကြီးကျောင်းတွေဆေးရုံတွေဖျက်ဆီးတာတွေကိုဆန့်ကျင်ပြီးတော့ပြောပြီးတဲ့နောက် dialogue နဲ့ reconciliation ဆွေးနွေးဖို့သဘောတူဖို့ဒါကိုပဲဥတည်ပြီးတော့ကျွန်တော်ပြောကြပါတယ် so Christ ကခရစ်တော်ဘုရားဟာလောကနိုင်ငံရေးသမားမဟုတ်ပါဘူး so who is Christ he was apolitical and is a non-politician who is he then my second point is Jesus was a pacifist. Sit down. If my kingdom was of this world, my servant would fight. John 18:36. Ngai nangan di loka ni satsai le. Ngai lu ro di torlan tai khai ja lai mai. လွန်ခဲ့တဲ့ရာစုအခု21ရာစုနဲ့အခုတိုင်အောင်ဖျားရှင်ရဲ့နာမနဲ့နာမည်နဲ့သွေးထွက်တန်ယူဖြစ်နေတယ်ဒီနေ့လည်းပဲနိုင်ငံများများမှာအချင်းချင်းတပ်ဖြတ်နေကြတယ်အဖွဲ့အသီးသီးကကိုယ့်ဘက်မှာဖျားရှိတယ်ဖျားကိုယ်ကူနေတယ်ဆိုတဲ့ခံယူချက်နဲ့and to kill in his name glorifies God ဘုရားနာမနဲ့သူများကိုတတ်တာကိုဂုဏ်ယူနေကြတယ်မိသားစုတစ်ခုမှာသာသမီများအချင်းချင်းသေတဲ့အထိစကားများတတ်နေတဲ့ကမိခင်များဖခင်များဂုဏ်ယူဂုဏ်ဝင့်ကြွားကြမလားကျွန်တော်အားလုံးဟာဘုရားသခင်ရဲ့သားသမီးများမဟုတ်ကြဘူးလားယဟန်အကြီးကဲများ Judas Iscariot ကိုဥဆောင်ပြီးတဲ့နောက်သခင်ယေရှုကိုဖမ်းဖို့လာတယ်။နော်တမန်တော်ကြီးတွေကလက်နဲ့ကင်ပြီးတော့သခင်ကိုကာကွယ်ဖို့အစဉ်သင့်ရှိတယ်။ဒီမကဘူးလို့ဆိုင်မွန်ပီတာဓာဆွဲပြီးတဲ့နောက်ယေပယောဟိအစေခံရဲ့ညာဘက်နားကိုခုတ်ပစ်လိုက်တယ်။ယေရှုကစီမွန်ပေထရုကိုငေါက်တယ်။တင်ဓာကိုတင့်နေရာမှာပြန်ထားလိုက်။ဓာကင်တဲ့လူကဓာနဲ့ဆုံးရှုံးရလိမ့်မယ်။သမတ်တေ16:52မှာ Jesus then touches the ear of the servant, instantly healing him. တုံ့ပြန်မဲ့စာသခင်ဖျားကလူအုပ်ကြီးစီကိုမိမိကိုယ်ကိုအနံလိုက်တယ်ဒီစကားတွေအပြုအမူတွေဟာဘာကိုသခင်ဖျားပြောခြင်းတလဲဆိုလို့ရှိရင် he was a pacifist and believed in non-violence အကြမ်းဖက်ဝါဒကိုမကျင့်ဘူးအတိတ်ပဲဖွင့်ဆိုရမယ်ဆိုလို့ရှိရင်Pacifism is opposition to war or violence as a means of settling disputes.
specifically refusal to bear arms on moral or religious grounds. Pacifist ငြိမ်းချမ်းတဲ့စစ်မလိုလားတဲ့ဆိုတာပြဿနာအငြင်းပွားတစ်ခုခုဖြစ်လာရင်အကြမ်းဖက်ခြင်းနဲ့ဖြေရှင်းခြင်းကိုမလိုလားဘူးစန့်ကျင်တဲ့အထူးသဖြင့်ဘာသာရေးပရိပက္ခနဲ့အမှားအမှန်ခွဲခြားရေးမှာလက်နဲ့မကင်ဘူးစစ်တိုက်မှုကိုမလိုလားတဲ့ဝါဒဟာအကြမ်းဖက်တဲ့အချိန်မှာခွန်အားတစ်ခုဖြစ်ပါတယ် So pacifism in the face of violence is strength ဒီကေဇူရဲ့အသက်တာမှာညင်ပွားစရာတွေပရိပက္ခတွေအများကြီးနဲ့ရင်ဆိုင်ရပြီမဲ့အင်အားသုံးပြီးတော့အကြမ်းဖက်မှုနဲ့မဖြေရှင်းခဲ့ဘူးနှုတ်စကားနဲ့ဖြစ်စေကိုယ်ထိလက်ရောက်ဖြစ်စေခင်ဗျာအတိုက်ခိုက်ခံခဲ့တယ်ဒါပေမဲ့မိသူတူတယောက်ကိုမှအမျက်ဒေါသနဲ့မိမိကိုယ်ကိုခုခံကာကွယ်တာမရှိဘူးနောက်ဆုံးတန်တွေဥယျာဉ်ထဲမှာအဖမ်းခံရတဲ့အချိန်ထိ Jesus chose to avoid physical confrontation တမန်တော်ကြီးများကိုတောင်မှမှာခဲ့တယ်မြို့တစ်မြို့မှာသင်တို့ကိုညှင်းဆဲရင်နောက်တစ်မြို့ကိုပြေးကြတော်များများ pacifism စိတ်တိုက်ဖို့ရအတွက်မလိုလားခြင်းဟာအားနည်းတယ်ပျော့ညံ့တယ်လို့ယူဆကြတယ်ကိုယ်ခံယူချက်ယုံကြည်ချက်ကိုအကြမ်းမလုပ်ဘဲနဲ့ရှောင်ရှားခြင်းဟာမှားယွင်းတဲ့အကျင့်ဇရိတယုံကြည်ခြင်းအားနည်းတဲ့လက္ခဏာမျိုးချစ်စိတ်မဲ့တဲ့လူတွေလို့ယူဆကြတယ်ဒါကိုလက်ခံပြီးအကြမ်းနည်းကိုအသုံးပြုကြပြီးတော့ကိုယ်ခံယူချက်မှန်တယ်ဘဝတန်ဖိုးနိမှန်တယ်လို့ယူဆကြတယ်ဘုရားရှင်ရဲ့ရှေ့မှာလူအသက်တဲ့တန်ဖိုးကြီးတာဘာရှိသေးလဲကိုမျိုးချစ်စိတ်တဲ့တစ်ဖက်သားကိုတနာတတ်တာပို့ပြီးတော့မမြင့်မြတ်ဘူးလားတပါးသူကိုချစ်တာနဲ့အခွင့်လွတ်တတ်တာဟာထဲသာလွန်တာဘာရှိသေးတယ်လဲကိုယ့်ရဲ့ခံယူချက်နဲ့တပါးသူရဲ့အသက်ကိုတတ်ချင်းတဲ့မိမိအသက်ကိုပေးဆက်ခြင်းဟာမွန်မြတ်ခြင်းမဟုတ်ဘူးလားသခင်ဘုရားသွန်သင်တဲ့အတိုင်းပဲကျွန်တော်တို့ဟာထာဝရအသက်မှာယုံကြည်တယ်ဆိုလို့ရှိရင် Our time, your time on earth is short. Compared to eternity, the span of your life on earth is but the blink of an eye, and yet your soul is eternal. ရှေးကနဦးကတရားတော်တွေအသေးခံတဲ့ခရိယန်တွေဟာ pacifist အကြံတုံ့ပြန်မှုနဲ့စစ်တိုက်ဖို့မလိုလားတဲ့တသက်ခံတွေဖြစ်တယ်ကိုယုံကြည်ခြင်းအတွက်ခံယူချက်အတွက်လက်နဲ့တကိုင်ပြီးတော့ခုခံမဲ့အစားကိုယုံကြည်ခြင်းအတွက်အသေးခံကြတယ်ဒီလိုမျိုးကောင်းတဲ့သက်သေခံချက်ဟာမရှိရင်ရောမအင်ပါယာကြီးမှာတခင်ယေရှုအကြောင်းသိကြမှာမဟုတ်ဘူးဒီဟာမရှိရင်ပထမခရိယာန်တွေဟာတော့ပြိုင်ဘက်ကင်းပြီးတော့ထူးကဲတဲ့ဘာသာဖြစ်လာမှာမဟုတ်ဘူးသူတို့ရဲ့သက်သေခံချက်ကြောင့်မို့ဒါလေးခရိယာန်ဘာသာကြီးတည်ဆောက်ခဲ့တယ်May I say a few words in English?
Pope Francis deserves our admiration, praise and support for his tireless efforts to promote peace and goodwill among nations, peoples and religions, and for constantly reminding us that everything and everybody in the universe are interconnected. His intense advocacy for the health of the planet, his concern for the poor, and his courageous stance to protect the rights of migrants and refugees is unparalleled on the world stage. And we can only applaud him for his disarming witness as a man of sincere dialogue and as a global moral leader who refuses to divide the world into black and white, winners and losers, violence and heroes, the evil and righteous. Without a doubt, Francis has been the most evangelical, non-sectarian and Catholic, as a universal and all-embracing Catholic Pope the world has ever seen. Of course, the Pope cannot work miracles. Francis has been a remarkable gift to the Catholic Church and to all of your humanity. But he cannot solve all the world's problems, stop all its wars, and heal all its ills. And no one should expect him to. We are blessed to have a Pope who in many astonishing ways is extremely Christ-like. But he is not the Christ. And he simply cannot work miracles. Those who are pushing hard for a papal visit to Ukraine evidently think that he can. Because if it were to go to the war-ravaged country, we will not be able to resolve anything short of something miraculous happening. The Pope, and not just this Pope, simply lacks the type of superhuman power and influence that many of his astrologers believe that he has. They need to admit that there is probably nothing more that he can do in this situation except continue to speak out and pray for peace. He is, the Pope is a perfect pacifist. စစ်ကိုမလိုလားတဲ့ငြိမ်းချမ်းခြင်းကိုဥဆောင်တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်။ ခုချိန်က